နားဆင်ချင်တဲ့အသည့်ပတ်စပ်လဲစောင်းတိုက်ကထုတ်ဝေတာပြီးပတ်စပ်လဲအရိယာအခွင့်အရေးထားတဲ့အောင်မြင်တဲ့စိတ်ကိုတို့အားဆောင်ကိုတင်ဆက်ပြီးတော့ပါပါနားဆင်ချင်တဲ့အနေကြိုးစားပါတယ်မော်တီဗေးရှင်းဖြစ်စေမဲ့စာပေများဘုံတရားရစီမဲ့စာပေများစိတ်အပန်းဖြေနိုင်မဲ့အကြောင်းအရာများဝင်တင်ဆက်ပြီးတော့မှာဖြစ်လို့နားဆင်ချင်တဲ့ကို26ဂိမ်းပလေယာများကိုရှောင်ရှားပါလက်တွဲဘဝတွင်ဒိတ်တင်ဂိမ်းလှုပ်ဆောင်ကြသူများတို့မဟုတ်နိုင်ငံရေးတွင်လှုပ်ရှားသူများနှင့်ပေါင်းတင်းဆက်ဆံရသည်ဒီအဆင်မပြေမှုများရှိတတ်ပါသည်ထို့သောသူများနှင့်တတ်နိုင်သည်များရှောင်ရှားပါ၎င်းတို့သည်တင်းရဲ့အချိန်များကိုကုန်စည်ရုံသာမကပြစ်ဘဝကိုလည်းရှုပ်ထွေးစေနိုင်ပါသည်၎င်းတို့တွင်အဆိုးမြင်တတ်သောအမြင်ရှိကြပြီးအမြင်လဲကျင်းမြောင်းကြပါသည် ၎င်းတို့နှင့်ထိတွေ့ဆက်ဆံချိန်တိုင်းတွင်အဆိုပါအမြင်များကူးဆက်လာကြပါသည်အကယ်၍၎င်းတို့နှင့်မဖြစ်မနေထိတွေ့ဆက်ဆံရမှုဆိုပါကအကန့်အသတ်မြင့်သာဆက်ဆံပြီး၎င်းတို့၏အစားပွဲများနှင့်အသင်းဖြင်းစကားများကိုတတ်နိုင်သည်များရှောင်ရှားပါ၄၀ခွန်အတွေ့အကြုံအသင့်များကိုတင်ယူပါအတွေ့အကြုံအသင့်များကိုတင်ယူခြင်းသည်တော်စရာကောင်းပြီးကျွန်ုပ်တို့၏အုံနောက်ကိုလည်းအမြင့်တက်ကြွလန်းဆန်းနေစေပါသည် တင်းအတွက်အချိန်ရလျင်ရသလိုအတွေ့အကြုံသင်များကိုတင်ယူပါအုံနောက်သည်ကြွက်တာတစ်ခုဖြစ်ပါသည်ထို့ကြောင့်အသုံးမချလျင်ဟန်ကြီးတက်သွားလိမ့်မည်ဖြစ်ပါသည်အတွေ့အကြုံသင်များကိုတင်ယူခြင်းသည်ကျွန်ုပ်တို့၏ယုံကြည်မှုကိုမြင့်တက်စေပြီးလောကတွင်ပုံမှန်ကောင်းမွန်စွာလှုပ်ဆောင်နိုင်ပြီးဆွေးဝေးရရှိစေပါသည်ကျွန်ုပ်တို့တင်ယူသည့်အတွေ့အကြုံသင်အပေါ်မူတည်၍ကျွန်ုပ်တို့၏ကျွမ်းကျင်မှုများမ
48တင်းကိုတင်အခြားသူများနဲ့နိုင်ရှင်ခြင်းကိုရပ်တတ်ပါကျွန်ုပ်တို့ဒီအခြားသူများနဲ့မိမိကိုယ်ကိုနိုင်ရှင်ခြင်းသည်ကျွန်ုပ်တို့အားတွန်းအားကြစင်စေသည့်အကျင့်ဆုံးတစ်ခုဖြစ်ပါသည်ကျွန်ုပ်တို့အားလုံးသည်အခြားသူတို့၏ဘဝတစ်ခုလုံးကိုမမြင်နိုင်ပေ၎င်းတို့ဘဝ၏အစိတ်အပိုင်းတစ်ခုကိုသာသိရှိနိုင်ပါသည်ဥပမာအားဖြင့်လူအများစုသည်ကိုယ့်ကိုယ်ကိုအခြားသူများနဲ့အလုပ်တွေရာထူးတိုးတက်သူမှခန္ဓာကိုယ်ချစ်လက်လှပခြင်းကလေးများကိုပြုစုပြောထောင်ခြင်းနှင့်အနည်းလင်ဒေါ်လာသန်းမိများဝင်းဒီအထိပါကောင်းသောအနေဖြင့်မနိုင်ရှင်ပဲအပြတ်တဘောဖြင့်နိုင်ရှင်လေးရှိတတ်ကြပါသည်၎င်းတို့အနေနှင့်ကျွန်ုပ်တို့၏ဘဝများနှင့်ကွာခြားနေနိုင်တော်လဲကျွန်ုပ်တို့၏၎င်းတို့ဘဝများ၏တာယာနေမှုကိုသာမြင်ကြလေးရှိတတ်ကြပါသည်အလုတ်တွင်အလုတ်ကြိုးစား၍ရာထူးတက်နေတော်သူတို့သည်ဇနီးပြည့်သူနှင့်ကွဲနေကောင်းကွဲနေနိုင်တယ်လို့ကိုယ်ခန္ဓာလှပနေသူတို့သည်လည်းအလုတ်တွင်ပြဿနာရှိနေသူတို့ဖြစ်နိုင်ပြီးဒေါ်လာတန်ပေါင်းများစွာဝင်နေရရှိသူတို့သည်မကြမ်းမာသောဘဝနေထိုင်မှုရှိနေနိုင်ပါသည်အကယ်၍ကျွန်ုပ်တို့သည်တို့တယောက်ဤဘဝပြည့်စုံမှုတစ်ခုလုံးကိုသိရှိနေရပါက၎င်းတို့ဤဘဝများကိုလူချင်းတတ်မှတ်မှုရှိလာမှုမဟုတ်တော့ချေထို့အတူတစုံတို့ဤဆိုးဝါးသောဘဝများကိုကျွန်ုပ်တို့အနေနဲ့တွေ့မြင်ရပါကမိမိကိုယ်ကိုတွေးနှထင်ရောက်တတ်ပါသည်သို့တော်တင့်အနေဖြင့်၎င်းတို့သည်၎င်းတို့၏ဘဝများတွင်တွေးကြုံရသောကောင်းသောအရာများကိုမသိရှိနိုင်ပေဥပမာအားဖြင့်ကျွန်ုပ်တို့သည်တစုံတဦးအိမ်တွင်သာနေ၍အလုံးလုံးနေသူကိုမြင်တွေ့ပြီးအလုံးဝနေသည်ကိုသာတွေးရှိနိုင်ပါသည်သို့တော်၎င်းအနေဖြင့်အိမ်တွင်သာထိုင်၍စီးပွားရေးဝင်ငွေဒေါ်လာသိန်းခန့်ရှိနေနိုင်သူကိုမတွေးရှိနိုင်ပေအခြားသူများနှင့်ကျွန်ုပ်တို့ကိုယ်ကိုနိုင်ရှင်ခြင်းသည်အချီးလေးပင်ဖြစ်ပါသည်ထိုကြောင့်အရှင်ရှင်ကိုရက်တက်ရပါပြီ။ထိုအစားတင်းဤဘဝအပေါ်သာအလီထားအာယုံဆူဆိုင်ပါ။တင်းအနေနဲ့တိုးတက်လိုပါကပြီးကိုတင်အခြားသူများနဲ့မနိုင်ရှင်ပါနဲ့။မနေ့ကတင်းထက်ယနေ့တင်ပိုကောင်းအောင်လာနိုင်ရှင်ပါ။49အချိန်လိုအပ်ပါသည်။ကောင်းမွန်သောအရာအားလုံးသည်ရရှိပိုင်ဆိုင်နိုင်ရန်အချိန်လိုအပ်ပါသည်။ထိုကြောင့်တင်းဤမှန်ချက်များတနေ့တည်းနဲ့မဖြစ်လာပါကအလုံးအမင်းစိတ်ပြတ်ခြင်းမဖြစ်ပါနဲ့ရောမမျိုးဒီတနေ့တည်းနဲ့တိဆောက်ရမရပေထို့အတူတစုံတဦး၏အတတ်မူဝမ်းကြောင်းပညာရဲ့ကျမ်းမာရေးပျော်ရွှင်မှုကိုတနေ့တည်းနဲ့မရရှိနိုင်ပေထို့ကြောင့်ကျွန်ုပ်တို့အားလုံးဒီထို့တို့လှုပ်ဆောင်ကျင့်ကြံသင့်ပေသည်ထို့အတူအရာရာကို၎င်းတို့အမှန်တကယ်ကြာသင့်သည့်အချိန်ထက်ပိုမိုညှို့နှင်းစွာမျောလင့်ကြပေသည်ထို့ကြောင့်အမြဲတမ်းလက်မထောင်နိုင်မှုသည်အရာရာ၌အပေါ်ဝိချချင်းရာဒူတိုချင်းတို့မဟုတ်လက်ထက်မင်္ဂလာဖြစ်ခြင်းဖြစ်စေမိမြအချိန်ကြာသင့်သည်ဟုမိမိကိုယ်ကိုအသ
င်ကြီးလင်မှုဒါလည်းဖြစ်ပါသည်ကောင်းသောအရာများအားလုံးသည်ရရှိပိုင်ဆိုင်ရန်အချိန်လိုအပ်ပါသည်ထို့ကြောင့်၎င်းတို့အနေဖြင့်ဉာဏ်သိသလောက်မမြန်ပါကမစိုးရိမ်ပါနဲ့နားစေကိုကိုကိုမပိတ်ပင်ပါနဲ့ကျွန်ုပ်တို့အားလုံးသည်ဘဝတွင်အလုံးနှင့်ပတ်သက်၍ဖြစ်စေ၊ကျမ်းမာရေးနှင့်ပတ်သက်၍ဖြစ်စေ၊လီထောင်ရေးနှင့်ဖြစ်စေအံ့ဩလောက်အောင်အောင်မြင်မှုကိုရရှိလိုကြပေသည်ဒေါ်လာတန်ပေါင်းများစွာစုဆောင်းလိုပါကလူကိုချိုးချံချွေတာတော့အလေးအချက်ကိုဝေးပြရပေပြီကိုခန္ဓာကြည်လင်လပလိုပါကကယ်ရိုရီနေသည့်စားတောက်များကိုစားတော့အလေးထားကိုလိုက်နိုင်ရပေပြီမိတို့ပင်ဖြစ်စေတင့်ကိုတင်တင့်တတ်သောအရာများနှင့်မပိတ်ပင်ရလွန်စွာအရေးကြီးပါသည်အစားတောက်ကိုလွန်စွာတင်းကျပ်မှုဖြင့်ကိုအလေးချိန်ချသည့်သူတို့ကိုဥပမာအနေဖြင့်ကြည့်ကြည့်ပါအစားတောက်တင်းကျပ်ခြင်းဖြင့်ကိုယ်လေးချိန်ချမှုအချိန်ကြာရှည်ရသည့်အကြောင်းရင်းတစ်ခုပါကျွန်ုပ်တို့ကြိုက်သည့်အစားအစာများကိုကျွန်ုပ်တို့အနေဖြင့်သတိရနေတော့ကြောင်းဖြစ်ပါသည်ထို့ကြောင့်တင်းအနေနဲ့ကယ်လိုရီပါဝင်မှုနည်းသည့်အစားတောက်များကိုစားသုံးခြင်းဖြင့်ဒို့မဟုတ်အစားအစာရွေးချယ်စားသုံးမှုဖြင့်ကိုယ်လေးချိန်ချမှုဆိုပါကတင်းတင်းတတ်သောအစားတောက်များကိုစားနိုင်ပြီးအခွင့်အရေးရှိပါစေအကယ်၍တင်းသည်တနည်းလျှင်ကယ်လိုရီ1300တာစားသုံးရပြီး diet planရှိနေပြီချောကလက်များလည်းကြိုက်ပါကအတီးကြဖြစ်လာတော့အချိန်များတွင်ချောကလက်အမဲတစ်ခဲကိုစားနိုင်ပါသည်၎င်းသည်ကယ်လိုရီ90တာပါဝင်ပြီးသင်၏အတီးကြကိုလည်းဖြည့်ဆည်းနိုင်လိမ့်မည်ပမာဏအနည်းငယ်သာမွေးလျော်ခြင်းသည်အကျိုးများစွာရှိပါသည်ထို့သို့လှုပ်ဆောင်ခြင်းသည်တင့်အားစဝေးစွာဖြစ်ခြင်းနှင့်အင်းကိုယ်တွင်ပိတ်ပင်ခြင်းမှကျွလွတ်စေသည့်အပြင်အလွန်အမင်းဖြစ်စေခြင်းနှင့်ကျူးစားပန်းစားလှုပ်ဆောင်မှုများကိုလောကလူရှုရှင်းမှပါကင်းလွတ်စေပါသည်။သင်နှစ်သက်မြတ်နိုးတော့အရာများကိုပမာဏအနည်းငယ်သာမွေးလျော်ခြင်းဖြင့်သင်ညီမှန်းချက်များကိုပုံမလွယ်ကူစွာရရှိလာနိုင်ပြီးကိုသိမြင်နိုင်ပါသည်။97ချိန်ဖန်များစွာလေ့ကျင့်ခြင်းသည်ဤပြည့်စွာအောင်မြင်စေပါသည်။ကာနေဂျီဟောတွင်တရောဖြင့်ပထမအဆုံးတိခတ်ဖြော်ဖြေသည့်ဒုတိယပညာရှင်ကိုသင်ကြားဖို့ပါသလား။ဒီသူများမရှိပေကလေးဘဝကလေးကပါရမီရှင်ပြည့်ခဲ့သည့်မိုးဆက်တည်ပင်လေသူဤပွဲဥထွက်ကိုနိုင်ပေါင်းများစွာကြောင့်လေ့ကျင့်ပြီးမှဆောင်ရွက်နိုင်ခဲ့ခြင်းဖြစ်ပါသည်ထို့ကြောင့်ကျွန်ုပ်တို့အနေဖြင့်လည်းထိုသို့လှုပ်ဆောင်ရမည်သာဖြစ်ပါသည်တင့်အနေနဲ့အရာရာအစဉ်ပြီးချောမွေ့စွာဆောင်ရွက်နိုင်လိုပါကလေ့ကျင့်မှုလိုအပ်မည်ဖြစ်ပေသည်ထို့ကြောင့်နောက်တစ်ကြိမ်တွင်မအောင်မြပါကသင်သည်လေ့ကျင့်မှုပုံမူလိုအပ်ကောင်းလိုအပ်နေသောကြောင့်ဖြစ်သည်ဟုသတိရလိုက်ပါ52ခက်ခဲသောအရာများကိုလှုပ်ဆောင်ပါတင်းအတွက်အရေးမကြီးသည့်အရာများကိုလှုပ်ဆောင်နေရသည့်နေ့များရှိနေနိုင်ပါသည်ထို့သို့ကြုံတွေ့လာပါကတမင်အချိန်ဆွဲမနေဘဲလှုပ်ဆောင်နိုင်ပါအရေးမကြီးသည့်အလုပ်များသည်ပြီးမြောက်အောင်လှုပ်ဆောင်ရန်လိုအပ်သည့်အတိအဖွဲအလုပ်များဖြစ်ပါသည်ဥပမာအားဖြင့်ဆရာဝန်အားဖုံးခေါ်ဆိုခြင်းတွေးဆရန်ချိန်ခြင်းနှင့်ရှောက်လွှာဖောင်ပို့ခြင်းတို့ဖြစ်ပါသည်အဆိုပါအလုပ်များသည်အသေးအဖွဲအလုပ်များဖြစ်ပါသည်သို့တော့ကျွန်ုပ်တို့မလုပ်ဆောင်ပဲထားရှိပါကအရေးကြီးလာသည့်အခါတွင်အစဉ်မပြေမှုလည်းဖြစ်လာနိုင်ပါသည်အကယ်၍သင်အားအနောက်ရှက်ဖြစ်စေသည့်အသေးအဖွဲအလုပ်ရှိပါကလုပ်ဆောင်လိုက်ပါသို့တော့သင်အားအနောက်ရှက်ဖြစ်နေသည့်အလုပ်သည်အလွန်ခက်ခဲနေပါကအပေတို့လုပ်ဆောင်မည်သည်ဥပမာအားဖြင့်သင်ဤပထမဆုံးသောအစီအဝေးအတွက်presentation တစ်ခုဖန်တီးရခြင်းဆိုပါစို့တို့တို့ဆိုရင်အခြားသောအရာအလုံးကိုခဏပေးဖယ်ထားပြီးအဆိုပါအလုပ်တစ်ခုလေးကိုဒါပြီးအောင်ဆောင်ရွက်ပါသင်ဤအလုပ်ဒီခက်ခဲပြီးအချိန်ယူကောင်းယူနိုင်ပါသည်သို့တော့အဆိုပါအလုပ်ပြီးသွားသည်နှင့်သင်ပကုံးပေါ်မှာတာဝန်တစ်ခုပေါ်သွားတကယ်လို့ခံစားရပါလိမ့်မယ်53အောင်မြင်မှုစီအနီးကပ်တွင်ရှိနေသည်ကိုသိရှိတာပါကျွန်ုပ်တို့အားလုံးဒီအရာရာအစဉ်ပြေလာခံပြီးပြီလက်လျှော့အရှုံးပေးတတ်ကြပါသည်။ရောင်နီမတမ်းမီအချိန်ကြီးအမောင်မိုက်စောအချိန်များဟုပင်ဆိုစမှတ်ရှိကြပါသည်။ဥပမာအနေဖြင့်တင်းဒီစီးပွားရေးလုပ်ငန်းတွင်မြုပ်နှံထားပြီးစီးပွားရေးဖြန့်ကျက်ထားကဝယ်ယူသူအသစ်များကိုရရှိနိုင်ရန်ကြိုးစားနေပြီးပါလက်ချီချာမြင့်နေနိုင်ပါသည်။ထို့တော့တချီတဲ့ဝယ်ယူမှုကြီးဒီအနားတွင်ရောက်ရှိနေကောင်းရောက်ရှိနေနိုင်ပါသည်။အကြေးရလျှော့အရှုံးပေးလိုက်ပါကသင်အနေနဲ့ဘယ်တော့အခါမှတွေးရလိမ့်မည်မဟုတ်ချေထို့ကြောင့်သ
เล่นเล่นซาเล่ากูสวยสิสิเล่นเล่ากันดีอะมีผิดบาดีอามาอุทุดีมีดีเฉยเฉยเล่นเอาทัวร์ลาดูเต้นเนี่ยมีดูมีอ่ะจุดเด่นที่สิไหนเล่นมีมาฮู้กูดีอะบ้าอาเซลีเต้นเด่นทุกเกอร์ส่วนใหญ่มีอาชีพดีกว่าเล่นกันทับบ้าเต้นเด่นทุกเกอร์ส่วนใหญ่มีอาชีพบาดีเต้นดีอาชาร์ดูมีอันนี้ก็เป็นอาชาหน้าบี แต่มูทูชาดูเด็กอุปสรรคดีมีดูมาเต็งเกอร์โอนยังยิ่งทำยามูพิจารณาอย่างเก่ามูจะมาอีกเก่ามูมูเนี่ยส่วนใหญ่มีอาชีพเป็นแต่ส่วนใหญ่มีอาปังสุเย่แต่อีทูเกอร์โอนส่วนใหญ่มีอาอุปสรรคหลายสิบปีทุกเจ้าเต็งกูเต็งบอดูน่าลีท้าอายุสายป่าแต่มูทูชาของส่วนสาวมาทูเกอร์โอนส่วนใหญ่มีอาอุปกรณ์ต้องใช้ป่ะอาจจะงา ตีอีเส้นแดงงูยืนเดียวมาแย่พยัญชนะด้วยดีว่าด้วยลู่อัตลาลงล่าสวามียาชีจับไปเบจังสุดอ๋อจะน้องตัวอีเส้นแดงมีอะไรลงเล่นจานในรอจับเชื่อบาดีอาชาดูมียาชีจับดีไปใส่มุมยาอับปอบนาลุเซ่เพื่อนหนีมีอาซาตีอีกวันเส้นแดงงูยืนเดียวมาเต็มวัดเทือกอีดูมีมาดีอาเมียยาชีลาเซ่อายุสายป่าอุปมาอาเช่น เดี๋ยวนี้ที่ยี่สานี่เสียใจเลยไม่เปลี่ยนเชื่อเพื่อการเปลี่ยนแปลงมาดีแต่ยี่สานี่อารมณ์มีอะไรบ้างแต่บอกเรื่องเล่าดอกยี่สานมุมมีสิ่งเดียวบางสิ่งมีเปลี่ยนดีอารมณ์เดียร์มาชาดองชาเกลือสาวดีไหนบ้างแต่พัดเรื่องเลยเดี๋ยวนี้ที่ยี่สานี่ตัวมาอ่ะยัดเข้าเครื่องต่างกันหลายกาตัวมายี่สานมาเมียนตัวมาอ่ะและสาวมีเปลี่ยนเชื่อ บางทีมีอาเปียเชื่อเปลี่ยนตัวมาอ่ะมีเปลี่ยนเชื่อเอาลูกสาวมาดีแต่ยี่สานอ่ะบอกแต่เด็กเงี้ยเชื่อเชื่อในเนี่ยเป็นใจอยู่มีสูนี่มีอาซาแต่ยี่เชื่อในบอดูน่ะอายุสั้นเดียวมาดีแต่อาเปียเชื่อในมีดูเนี่ยตัวสีเนี่ยเนี่ยยี่มาบาร์เราอายามีอาบอดูพี่เชื่อในอาเชื่อในมีพี่สีเนี่ยมูราดีดูบ้าแต่ยี่แต่ไม่วันจะเปลี่ยนยาจะมาอีเนี่ย ยาอาลูนี่เลยทุกดูเชื่อบาดีว่าด้วยเต็นเล่าสาวเนี่ยเราอยากอาลูอันช่วยยิ่งมาเราเสียนใจสิบาทีจะมาอีเนี่ยมันเลี้ยงยีรออันยาสาสาดาวมีอะไรมาสาดาวมันเนี่ยแต่อีขณะกูจะมาอีเนี่ยยีรอสาดาวมีอะไรสาดาวเชื่อเชื่อสาวชาวบ้านแต่บอกอันนี้มาทารออาลูมีอะไรเราการเชื่อเชื่อเชื่อมาเพียวมันเนี่ยแต่อีเชื่อมีอะไรกูยิ่งมาเดินเรื่องพิสูจน์ไปแต่อาจูจูรออาลูดูเปล่าเลยเราไงมา ว่าด้วยเต็นโลจีนต่างๆที่เอียดด้วยที่เส้นทางของเมียนเดียมาทุกทุกเต็มไปด้วยรอยดูเพี้ยดีหุ่นยนต์ด้วยเลยที่เส้นทางของเมียนเดียมาเต็นดีอาการสูงนอเต็มเช่นนี้มาสิเสียงพอบยาเคบีเพี้ยดีที่อีสานในเส้นทางมันเพี้ยเพี้ยในดีอุบมาอุบยาแรงจีจ้าบาสุอาการยืดเต็นเนี่ยเช่นอีสานเกิดดูที่อาเพี้ยเช่นเสียงมีดูลาบาสิเมียนดูโลชิมาก้า แต่อีจ้าบอกเลยการสอนเราเล่นด้วยแบบเพียงจุดจ้าบ้าจะนั่งดูอาลูดีอาอ๋อไปอาการดีอีจ้าดูมั่วเล่าเด็ดดูมั่วมีดีอายามาสู้ยาสีปัญชัยในจ้าบ้านทุกอย่างต้องกูเดินหน้ามีมาสู้เส้นนั้นสิ่งเดียวจุดจ้าบ้าแต่อีบอกว่าด้วยอาอ๋อไปอามาสีดอายามยาด้วยเราสองจิ้งกูละสองชาบ้าอาเสียเช่าเส้นเส้นมันเปลี่ยนตัวเดียวสิ่งเราสองบ้า แต่ยี่เช่นมีอาโกมีเดียนเราสาวบ้าแต่ยี่ด้วยมีอาตัวเดียวเราบ้าก็ยี่อาชีดียาเล่มมีอาโกบ้ามีเดียนในเล่มมีเช่นบ้านมีดูเป็นเพื่อสิ่งกามูแต่ฮงดูยกชีตัวเดียวมูดียาชีใช้ในทางยังแก่แก่บ้านทุกสาแต่ยี่ตัวเดียวมีอาโกในเนื้อเชื่อตัวเดียวตัวสิ่งดีไปถ้าเดียวมาดีในสิ่งดูมาหูเป็นสิ่งที่อยากให้น้องตัวเดียวมูดีที่มาเราเอาเมื่อมูสิโยยาวชีสิบ้าน ทุกอย่างเต็มไปด้วยเพื่อนๆมาเส้นเส้นมันเปียกตัวเดียวมูสีเดียวจูบไปยามีพี่เต็มมีอะไรมาทาดีเนี่ยมีอะไรมาเอาเมียมูโอยาชิลาดีอยู่ตัวเดียวมีมาเสกคนเต็มอีนี่โลมูเนมนาเจมูเซกันสามูเปียงเลยมาจะน่าดูมีดูพิมูดีหูดีเฉดดีนี่โลมูเนนาเจมูโรบอจะน่าดูมีดูดีเนี่ยขันสาดีเนี่ยเส้นเส้นเลยมาดีอุบมาอาเพียงจะน่าดูดี ผู้ร้อยอยากวุฒิมีอาบอดุนจะต้องดูอิเลมยาโกมาเต็นได้จับไปเบจอมสุดหรอ
ကျွန်တော်တို့ကလေးဘဝကလေးကပူရောရာများကိုကြည့်တွင်းမိတယ်အပူလောင်တက်ကြောင်းသိယူသိခဲ့တော့ကြောင့်ဖြစ်ပါတယ်တို့အတူပင်ကျွန်တော်တို့ဒီအရေးရွှမ်းတော့အတန်းမြတ်ပါမှုကိုကြိုက်ကြပါလိမ့်မယ်အပေကြောင့်ဆိုတော့ကျွန်တော်တို့ကလေးဘဝကလေးကနေ့တက်သည့်အရာတော်ကိုခံစားဖို့ရတော့ကြောင့်ဖြစ်ပါတယ်တို့နည်း၎င်းပင်ကြီးမားသောပရောဂျက်များကိုလှုပ်ဆောင်ရခြင်းကိုကျွန်တော်တို့အနေနဲ့ရှောင်ကျင်ကြကောင်းရှ
ကျွန်တော်တို့ဒီအခြားသူများနဲ့နိုင်ငံမှုနဲ့နာကျင်မှုအပေါ်တင်းအိစိတ်ခံစားချက်ကိုပြောင်းလဲရမှာဖြစ်ပါသည်ကျွန်တော်တို့မလို့ချင်သည့်လှုပ်ဆောင်ချက်များရှိနေသည့်နာကျင်မှုများနဲ့ကျွန်တော်တို့လို့ချင်သည့်လှုပ်ဆောင်ချက်များရှိနေသည့်နေသက်မှုများနဲ့ပေါင်းစပ်ရမှာဖြစ်ပါသည်ထို့ကြောင့်တင်းနေနဲ့အမြန်စားစားစာများကိုရှောင်ကြဉ်ရန်ကြိုးစားနေပါကအမြန်စားစားစာများနဲ့ပတ်သက်၍နာကျင်မှုကိုခံစားနိုင်ရ
ตะคุกุဝင်ရောက်စားပြီးခေခနာကိုနှစ်ဆတုံးစားဝါလာတယ်အခုဝင်ရောက်ချလိုက်ပါအမြန်စားအစားတောင်းများအပေါ်နှစ်လုံးမှုကိုမနှစ်မြို့မှုလုံးမဟုတ်မပြောရှင်မှုဖြင့်တစ်ပြေးချင်းအစားထိုးပါထို့အတူပဲအလောက်တွင်တင်းဤအလောက်ရှင်နှင့်ကောင်းမွန်သောဆက်ဆံရေးပြီးဆောက်လိုပါကတင်းဤအလောက်ရှင်နှင့်ဆိတ်ဆွေလန်ချမ်းမြေစွာအချင်းကိုကုံဆုံးပါတင်းဤအလောက်ရှင်နှင့်စကားပြောသည့်ခါတိုင်းတွင် ဒီနီလန်တိုင်းထိုက်တန်မှုကိုရရှိနိုင်ပါသည်။တင်းဤစိတ်ကိုပြောင်းလဲလိုက်ခြင်းဖြင့်တင်းလိုချင်သည့်ပုံစံအတိုင်းအလွယ်တကူပြုမှုလှုပ်ဆောင်လာနိုင်သည်ကိုတင်တွေ့ရပါသည်။50ရှစ်တင်းကိုတင်ပုံမှုကောင်းမွန်သောမိကွန်းဖြစ်ပေပါ။တင်းမိဒီကိုတင်ယူနိုင်မီမိဒီကိုလှုပ်ဆောင်နိုင်မီတင်းကိုတင်မိမြန်းသည့်မိကွန်းအပေါ်မူတည်နေပါသည်။ ထို့ကြောင့်အဖြေကိုမစင်းစားမီတဲ့အနေနဲ့မန်ကန်သောမိကွန်းကိုစင်းစားရန်လိုအပ်ပါသည်။ဥပမာအားဖြင့်တင်းအနေနဲ့စီးပွားရေးအသစ်တစ်ခုကိုစတင်လှုပ်ဆောင်နေပါကကျွန်ုပ်အနေနဲ့မီတို့ပစံရမှုကိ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 ုမေးကောင်းမေးနိုင်မည်လိမ့်မယ်။အဆိုပါမိကွန်းဒီဆိုးရောမိကွန်းတစ်ခုမဟုတ်တယ်လို့ကျွန်ုပ်တို့အများစုဒီလည်းထိုးထိုးပင်တွေးမိကြပါသည်။သို့တော်ဖြစ်စဉ်ဒီကမီတို့တို့ဒီကျွန်ုပ်ဤပောက်တယ
ဒီတော့ဒီပင်သင်လက်ရှိလောက်ဆောင်နေသည့်ပရောဂျက်အပေါ်တွင်နေတက်ခြင်းမရှိပါကသင်အနေနဲ့ကျွန်တော်ဤအလောက်ကိုမိတို့မြန်မြန်ဆန်ဆန်ရပ်တန့်တင်သည်တင့်ကိုယ်တည်းမေးမြန်းမိကောင်းမေးမြန်းမိနိုင်ပါသည်တစ်ဖက်တွင်ပုံမကောင်းသည့်မိကောင်းမှာဒီပရောဂျက်မှာကျွန်တော်အနေနဲ့မိဒီကိုတင်ယူနိုင်လိမ့်မည်လို့မဟုတ်ဒီပရောဂျက်ဒီကျွန်တော်ဤအသက်မွေးဝမ်းကြောင်းပညာကို မီဒီယိုတင်ယူနိုင်လိမ့်မည်တို့မဟုတ်ဤပရောဂျက်ဒီကျွန်တော်၏အသက်မွေးဝမ်းကြောင်းပညာကိုမီဒီယိုမြင့်တင်ပေးနိုင်လိမ့်မည်ဟုမေးမြန်းနိုင်ပါသည်တင့်ကိုယ်တင်မှန်ကန်သောမိကွန်းမေးနိုင်အောင်ကြိုးစားပါတင့်ပုံမကောင်းမွန်သောအဖြစ်နှင့်ပုံမကောင်းမွန်သည့်ရွေးချယ်မှုရရှိလာသည်ကိုမကြားခင်အချိန်အတွင်းမှာပင်တွေ့မြင်လာနိုင်ပါသည်ငါးဆက်ကိုရှုံးနိမ့်မှုကိုလက်ခံပါကြာရှုံးမှုသည်ရွေးချယ်မှုမ
ထို့ကြောင့်ရှုံးနိမ့်မှုကိုမဆက်ရွံ့ပါနဲ့လက်ခံလိုက်ပါ၎င်းဤတဲ့အနေဖြင့်လုံးလုံးမကြိုးစားခဲ့သည့်သက်စာနှင့်ကြိုးစားခဲ့သည့်ကိုပြနေပေသည်ထို့အတူရှုံးနိမ့်မှုသည်လည်းတဲ့အနေနှင့်မှန်ကန်သောလမ်းကြောင်းပေါ်ရောက်နေပြီဟုညွှန်ပြနေပါသည် ဥပမာအားဖြင့်တင်းဒီစီးပွားရေးလုပ်ငန်းတည်တစ်ခုကိုစတင်ရန်ကြိုးပမ်းနေပြီးတင်းဤဘီတာစံတက်မှုများအတွက်ရှေ့ပြေးပုံစံတစ်ခုကိုဖန်တီးနေပြီဆိုပါစို့စံတက်သူများမှမနစ်သက်ပါကရှုံးနိမ့်မှုပဲဖြစ်ပါသည်ထို့တော့ရှုံးနိမ့်မှုအပေါ်တွင်ရုံမားတန်ရာများဖြစ်နေမည်အစားတင်းအနေနဲ့၎င်းတို့မှမိတိအတွက်ကြောင့်မနစ်တက်ရသူကိုတွေးရှိနိုင်ပြီး တင်းတော်သည့်ပြောင်းလဲမှုများဆောင်ရွက်နိုင်ပါသည်ထို့အတူတင်းအနေနဲ့ဘလော့တစ်ခုစတင်တည်ထောင်ပြီးလာရောက်ကြည့်ရှုသူမရှိဖြစ်နေရသည်ဆိုပါစို့၎င်းသည်လည်းရှုံးနိမ့်မှုတရက်ပင်ဖြစ်ပါသည်ထို့တော်ထိုချိန်တွင်တင်းအနေနဲ့မိဒီအတွက်ကြောင့်လာရောက်သူမလာရသည်ကိုတိရှိပြီးဖြစ်ကအခြားအရာတစ်ခုကိုလွတ်လပ်စွာလုပ်ဆောင်နိုင်မှာဖြစ်ပါသည်ကြားရှုံးခြင်းဖြင့်သာကျွန်တော်တို့အားလုံးသည်
ရှိတော့တက်လန်းနိုင်ပြီဖြစ်ပါပြီထို့ကြောင့်ရှုံးနိုင်မှုကိုအောင်မြင်မှုအတွက်ချားတော့ထောက်တိုင်တစ်ခုအဖြစ်ရင်ဆိုင်လက်ခံပါရှောက်စဲဖြစ်နိုင်သည့်အရာများအပေါ်လမ်းဖွင့်တာပါဘုရားသခင်သည်ကျွန်တော်တို့အပေါ်မိဒီအစီအစဉ်ရှိသည်ကိုကျွန်တော်တို့အားလုံးမသိရှိနိုင်ကြပေဒီအများကြီးအခွင့်အရေးများကိုလက်လွတ်သွားကြလေရှိပါသည် အပေကြောင့်ဆိုတော့၎င်းတို့မျှော်လင့်သည့်အရာမှာကွဲပြားစွာရှုမြင်ကြတော့ကြောင့်ဖြစ်ပါသည်ဥပမာအဖြစ်တင်းဒီဝင်ဝင်ပူရရနှင့်ယာထူးတိုးတက်ရန်ကြိုးစားနေကောင်းကြိုးစားနေနိုင်ပါသည်သို့တော်တင်းဤအလုံးရှင်မှတင်းဤအလုံးချိန်များအားရှော့ချနေနိုင်ပါသည်၎င်းသည်တင်းဤရီမှန်းချက်များပျက်စီးသွားတော့မည်ဟုထင်ရနိုင်ပါသည်တို့ရတွင်လည်းတစ်ဖက်မှကြည့်လျှင်ကြီးမားသောအကျိုးကျေးဇူးရှိနေပါသည်ဂျာပေါအလုပ်တစ်
ကျွန်တော်တို့ဒီအချားရသူနဲ့လက်ထက်ရန်ပြောလင့်နေကောင်းနေနိုင်ပါသည်တို့တော့စေးစက်ကြောင်းလန်းစကားဆွေရမည့်အစားတင်းချက်သူမှာတင်းနေပြည့်စေရန်ပြောလာနိုင်ပါသည်ဤဒီမှာလဲအစာပိုင်းတွင်ကြေကွဲစရာဟုထင်ကောင်းထင်နိုင်ပါသည်တို့တော့လဲတင်းချက်သူထံမှာကဲတို့ဆုံးဖြတ်ချက်မျိုးကိုနောက်ကြမှတိကျထပ်စာလျက်စောစောတိရှိရသည်မှာကောင်းလာပြီသည်ယခုဆိုရင်တင်းအနေနဲ့ဘဝတက်တက်သာလုံး တဲ့အပေါ်ကောင်းစွာဆက်ဆံပြီးလက်တွဲသွားမိသူကိုရှာဖွေရန်အတွက်လွတ်လပ်သွားမှုဖြစ်ပေသည်အဖြစ်ပြက်များဖြစ်ပြက်လာတော့အခါဒီအိတ်စိတ်ကိုဖွင့်လာပါဖြစ်နိုင်သည့်အလားအလာများသည်ငင်းလိုလိုဖုံးဖွယ်ပုံဖြောက်နေတတ်ကြပါသည်ထို့ကြောင့်ဖြစ်လာသည့်အခြေအနေနှင့်ကောင်းသောအရာများလည်းအတူပါလာတတ်သည်ကိုလက်ခံနိုင်ရန်ပြင်ဆင်မှုရှိထားပါ